UK match day ဘောလုံးချစ်ပြိတ်သက်တွေအားလုံးမင်္ဂလာပါခင်ဗျာအခုကျွန်တော်တင်ဆက်ပေးချင်တာတော့ Frank Lampard ရဲ့ Chelsea အသင်းအကြောင်းပါ Chelsea ကပူပူနွေ့နွေ့ပဲ Arsenal နဲ့ London Derby မှာ 2-0 စီသေးကြသွားတယ်ဆိုတော့အဲ့ပွဲရပြောရင်တော့ Chelsea ပြိတ်သက်တွေတော်တော်ကိုခံပြင်းတဲ့ပွဲမျိုးပြဘာကြောင့်လဲတယောက်အသာရနေတဲ့အသင်းကို penalty လဲရတယ်တယောက်လဲထုတ်ခံထားတဲ့အသင်းကိုအင်ကွင်းမှာအနိုင်မခံလိုက်နိုင်ပဲတေးကျသွားတာပေါ့ဆိုတော့ပထမပိုင်းရ Chelsea ကဘောလုံးကို control လုပ်နိုင်တယ်ပွဲကိုစွန့်မှုထားပြီးတော့တောင်းလျှောက်တိုက်စစ်စင်ကစားနေရင်က Arsenal ဟာခံစစ်ကိုအလူးလဲပိတ်ဆို့ကာကွယ်နေတာပေါ့တစ်ချိန်တည်းမှာ Mustafi ရဲ့အမားကနေ David Luiz ပြစ်ဒဏ်ကျူးလွန်ပြီးတဲ့အချိန်မှာတယောက်အသာရသွားပြီးတော့မှ okay Jorginho ဂိုးသွင်းလိုက်တဲ့အချိန်မှာမှန်တိုင်းပြောရင်သွားပြီး Chelsea ဂိုးပြတ်နိုင်ပြီလို့ကျွန်တော်တော့ဆုံးဖြတ်လိုက်တယ်ပေါ့ဘလို့မှမဖြစ်နိုင်တာဒါပေမဲ့Arsenal ဟာမယုံကြည်နိုင်တော့အောင်လုံးဝကိုစိတ်သက်အပြည့်နဲ့ကစားပြီးတော့2-0စီရအောင်ကစားသွားတယ်ဒီနေရာမှာပြောစရာရှိတာက Angolo Kanté ရဲ့အမားကတစ်ချက်ပါတယ်ဆိုပေမဲ့ကျန်တဲ့ပိုင်းမှာတော့ Chelsea အနေနဲ့တပွဲလုံးကြည့်လို့ရှိရင်တယောက်တာရပြီးတဲ့မှ Lampard ရဲ့အသင်အပြောင်းလဲမလုပ်နိုင်တာကတော့ Chelsea အတွက်စိုးရိမ်စရာအနေထားပြောလို့ရတယ်ဘာကြောင့်လဲဒီနေရာဒီမှာ Chelsea ဟာအဝေးကွင်းမှာရလက်တွေကောင်းပေမဲ့အိမ်ကွင်းမှာကစားရတဲ့ Stamford Bridge ကပွဲစဉ်တိုင်းတော်တော်များများမှာသူတို့ struggle ဖြစ်နေတယ်သူပြင်ပြိုင်ပွဲရရဲ့၁၈ပွဲမှာ၈ပွဲပဲနိုင်ထားပြီးတော့ရလက်တော်တော်ဆိုးနေတယ်ဗျပရီးမီးယားလိမှာအိမ်ကွင်းဆိုရင်ဘိုးမောက်ရဲ့ဝက်ဆမ်းရဲ့ဆောက်ဟမ်တန်ရဲ့လို့ဒီဘာမဟုတ်တဲ့အသင်းလေး၃သင်းကိုသူတို့ရှုံးသွားတယ်ဗျဆိုတော့ဒါဟာ Chelsea အတွက်မဖြစ်သင့်တဲ့အနေအထားနောက်တစ်ခုပြောချင်တာဟာ Liverpool ကိုရှုံးတာကအိမ်ကွင်းမှာလက်ခံလို့ရပေမဲ့ဆောက်ဟမ်တန်လိုအသင်းနဲ့ဘိုးမောက်နဲ့ဝက်ဆမ်းလို၃သင်းလုံးကိုအိမ်ကွင်း၃ပွဲတိတိရှုံးတာတော့တော်တော်ဆိုးဆိုးဝါးဝါးဖြစ်တယ်ဗျနောက်တစ်ခုက Chelsea ရဲ့ပြဿနာဟာဒီနေ့ရသည်အဓိကပြဿနာဟာအင်ကွင်းကအဓိကလို့ပြောပေမဲ့ကစားသမားတွေရဲ့ယော့ရဲမှုပေါ့လမ်ပတ်ကတော့အဲ့အာဆင်နယ်နဲ့ပွဲပြီးမှဗာပြောလဲဆိုတော့သူ့ကစားသမားတွေအထူးသဖြင့်အားလုံးကသူ့လှုပ်သူမလှုပ်တဲ့အခါမှာအရေးပါတဲ့၃မှတ်ဆုံးရှုံးသွားတယ်ဆိုပြီးသူတော်တော်ကိုစိတ်ပြက်နေတယ်ဗျကစားသမားတွေကိုလှုပ်ကိုမလှုပ်တဲ့အခါမှာတေးမကြသင့်ပဲနဲ့နှစ်မှတ်ဆုံးရှုံးသွားတယ်ဆိုတဲ့အကြောင်းသူပြောတာပါဘာကြောင့်လဲ Chelsea ကပြီးခဲ့တဲ့စက်တင်ဘာကနေနိုဝင်ဘာလအတွင်းထိကိုပရီးမီးယားလိမှာ6ပွဲဆက်နိုင်တယ်okay အားလုံးကတော့ Lampard ရဲ့အသင် flying ဖြစ်နေပြီ Premier League champion မဟုတ်ရင်တော့မှ Champion League ဝင်ကူကတော့ AC လို့ပြောထားပေမဲ့ဒါပေမဲ့အဲ့ဒီနောက်ပိုင်းကစားခဲ့တဲ့ Premier League 12ပွဲမှာ Chelsea က6ပွဲတိတိရှုံးထားတယ်ဗျဆိုတော့အဲ့6ပွဲရှုံးတာဟာ Chelsea အတွက်တော်တော်ကိုဆူဆူဝါးဝါဖြစ်သွားတယ်ဗျသူတပြင်းဒီအသင်းငယ်3သင်းကိုရှုံးလိုက်တဲ့အချိန် Chelsea ဘက်စိုးရိမ်စရာတွေဖြစ်လာတယ်နောက်တစ်ခုကဒီနေ့ရသည် Chelsea ရဲ့ကျွန်တော်ခုနပြောသလိုပေါ့အိမ်ကွင်း performance အရန်ကိုအားနည်းနေတယ် Chelsea ဟာပြိုင်ပွဲရရဲ့18ပွဲမှာအင်္ဂလိပ်ရှစ်ပွဲပဲနိုင်တာဟာ Stamford Bridge မှာလုံးဝကိုမဖြစ်သင့်တဲ့ရလာပြခုနဒီ Arsenal နဲ့ Chelsea ပွဲတုန်းကဆိုရင်တစ်ဖက်ကအသင်းက commentator ကပြောတာပေါ့တစ်ဖက်က Arsenal ဟာ away ground မှာ struggle ဖြစ်တဲ့အသင်းတစ်ဖက်က Chelsea ကအင်္ဂလိပ် Stamford Bridge မှာ struggle ဖြစ်တဲ့အသင်းဆိုပြီးတော့ပြောထားသေးတယ်ဗျဒါဟာတကယ်မှန်တဲ့ Lampard အတွက်အဓိကပြဿနာဟာအင်္ဂလိပ်မှာအဓိကနိုင်ပွဲမရတာပဲဒီနေ့ရသည်ကြည့်လို့ရှိရင်ပြ Manchester United ကို League Flag မှာရှုံးတယ် Nottingham Forest ကို FA Cup မှာနိုင်ပေမဲ့သူတို့ရဲ့ Champions League ပြိုင်ပွဲမှာကစားခဲ့တဲ့အိမ်ကွင်းမှာကြည်လိုက် IS ကိုတီးကြတယ် Lille ကို 2-1 နဲ့နိုင်ပေမဲ့ Valencia ကိုသူတို့ရှုံးထားတယ်ဒီချက်တွေဟာ Chelsea အတွက်တော်တော်ကို Champions League ဝင်ဖို့အတွက်အများကြီးစကားပြောသွားနိုင်တယ်ဘာကြောင့်လဲလက်ကျန်ပွဲစဉ်တွေမှာအိမ်ကွင်းကစားရမှာ Manchester United ကိုအိမ်ကွင်း Tottenham Hotspur ကိုအိမ်ကွင်းအပြင်နောက် Man City ကိုလည်းအိမ်ကွင်းဒီပွဲတွေမှာ Chelsea တို့နိုင်အောင်ကံပမလားနောက်တစ်ခုက Everton ကိုလည်းအိမ်ကွင်းကံရမယ်ဆိုတော့ကစားရခတ်တဲ့အသင်းတွေကို Chelsea နေနဲ့အိမ်ကွင်းအမှတ်မယူနိုင်လို့ရှိရင်သူတို့တို့ရဲ့ Champions League ဝင်ခွင့်ဆုံးရှုံးသွားဖို့ရှိနိုင်တယ်နောက်တစ်ခုပြောချင်တာဟာ Chelsea ကစားသမားတွေစိတ်တဲ့ပိုင်းဆိုင်ရာပို့ရော့တယ်ဖိအားတွေမရှိတော့တဲ့ပုံစံမျိုးဖြစ်သွားပြီပြောချင်တာဟာ Arsenal ဟာ David Luiz မထုတ်ခံထိ Chelsea ဟာလုံးဝကိုစိတ်ကြက်ကစားတဲ့အချိန် Arsenal ရဲ့17ယောက်17ယောက်ဟာဘာမှကိုမရှင်းနိုင်တာဂိုးသွင်းခွင့်လည်းမရဘောလုံးကိုနောက်မှပဲပြေးနေရတဲ့အချိန်မထင်မပဲဒါဗီလူးယစ်ထုတ်ခံလာရတဲ့အချိန်မှာအာဆင်နယ်ကစားသမားတွေရဲ့စိတ်ထဲမှာ10ယောက်17ယောက်ဆိုတဲ့အသည့်ဝင်သွားတယ်ပရက်ရှာဖြစ်ပြီးတော့ကစားသမားတွေဟာလူတွေနဲ့ပူပြီးတော့ကြိုးစားတယ်ပူပြီးအားစိုက်တယ်စိတ်တဲ့ပိုင်းဆိုင်ရာအမြင့်ဆုံးပုံစံနဲ့သူတို့မပိမပန်းမနဲ့တောင်းလျှောက် up and down run ပြီးတော့အသကုံအတင်းဝင်အတင်းတိုက်နဲ့အသကုံခံစစ်ကိုတိုက်စစ်ကိုမျှအောင်အကောင်းဆုံးကြိုးစားတယ်ဆိုတာကစိတ်တဲ့ပိုင်းဆိုင်ရာပြောင်းလဲသွားတာဘာကြောင့်လဲငါတို့မဖြစ်မနေ17ယောက်10ယောက်နဲ့ကစားရတော့မဆိုတဲ့စိတ်တဲ့မျိုးဒီနေရာမှာပြောချင်တာဟာလမ်ပတ်ရဲ့အသင်းတယောက်တာရသွားတဲ့အချိန်မှာလမ်ပတ်ရဲ့အသင်းကစိတ်သက်ပိုင်းဆိုင်ရာကအာငါတို့ AC နိုင်ပါတယ်ဆိုတဲ့ပုံစံမျိုးဖြစ်သွားတယ်ဆိုတော့အဲ့အချက်က Chelsea အတွက်တော်တော်ကိုဒုက္ခရောက်စေတဲ့အချက်ပဲဗျာဒါကြောင့်လည်းဒီဘက်မှာတည်မကြသင့်မနဲ့တည်ကြသွားတယ်နောက်တစ်ချက်ကျွန်တော်ပြောချင်တာကဘာလဲဆိုတော့ Chelsea ဟာလုံးမာလာကတိရတဲ့တောက်လျှောက်ကောင်းပြီးတော့မှဘာကြောင့်ခြေစွန်းကျသွားလဲအဓိကရှင်းပါတယ်ရာသီစမှာလမ်ပတ်ကိုစခန့်တဲ့အချိန် Chelsea ဟာအပြောင်းရွှေ့ဈေးကွက်ကိုဝယ်ခွင့်မရတဲ့အနေအထားကနေမထင်မှတ်ပဲနဲ့လမ်ပတ်ရဲ့အသင်းဟာ
ဒီအပြောင်းရွှေ့ဈေးကွက်ကိုဝယ်ကိုရဖို့အတွက် FIFA ကဘန်လုပ်တာကို lift လုပ်လိုက်တဲ့အချိန်မှာ Chelsea ရဲ့စိတ်ထဲမှာပေါ့သွားတယ်ဗျ။ဘာလို့စောင်းရတီမှာကစားသမားတွေဝယ်လို့ရပါတယ်ဆိုတဲ့အသိမျိုးဖြစ်သွားတယ်။အစောပိုင်းတော့ pressure အပြည့်နဲ့လူငယ်ကစားသမားတွေကိုယုံယုံကြည်နေရပေးတယ်။သူတို့လူကြီးနဲ့လူငယ်ကစားသမားတွေတွဲပြီးတော့ Chelsea အကောင်းဆုံးပုံစံနဲ့ရအောင်ဂျိုင်းလက်တွေကောင်းနေတဲ့အချိန်သူတို့ရဲ့စိတ်ထဲပိုင်းဆိုင်ရာရော့ကျသွားတယ်။အဓိကကဘာလဲ transfer မှာငါတို့ကစားသမားဝယ်လို့ရတယ်ဆိုတဲ့အသိသိသွားတယ်။ဒါဟာ Chelsea သူနဲ့တောင်းလျှောက်ကိုရလဲဆိုးတော့တာပဲအဲ့ဒီ November မှာစပြီးတော့သူတို့အပြောင်းအရွှေ့ပါလူဝယ်လို့ရတယ်ဆိုတာစပြီးတိကြဲက Chelsea ဟာနောက်ဆုံး Premier League 12ပွဲမှာ6ပွဲတိတိရှုံးသွားတာဒါဟာ Chelsea တို့ကတော်တော်ကိုစိုးရိမ်စရာဖြစ်လာတယ်ဗျဆိုတော့လက်ရှိနေထားရ Chelsea အနေနဲ့အသင်းရဲ့တိုက်စစ်ပိုင်းကိုကြည့်ရင် Abraham ကဂိုးမသွင်းရင်သွေးမဲ့သူမရှိဘူးဖြစ်နေတယ်ဆိုတော့ Abraham ဟာပြိုင်ပွဲရဲ့မှာ15ဂိုးသွင်းထားတယ် Premier League မှာ13ဂိုးသွင်းထားတယ်ဒုတိယနေရာကိုကြည့်တဲ့အခါမှာတိုက်စစ်မှုတွေမှုတ်ပန်းတဲ့ဂျော်ဂျင်ဟိုဖြစ်နေတယ်ဗျ။ဂျော်ဂျင်ဟိုက9ဂိုးသွင်းထားပေမဲ့သူသွင်းထားတဲ့9ဂိုးမှာ6ဂိုးကပယ်နတီ။အာဆင်နယ်နဲ့ပွဲပဲဂိုးသမားအမားကနေသူတကူရတာ။နောက်တစ်ခုကအခုတောင်ပံမှာဆွင့်ပြဘူလစ်စစ်က6ဂိုးသွင်းတယ်။နောက်ပြီးတော့မှဝီလျံရဲ့မစ်ချီဘက်ရှွိုင်းရဲ့ပြီးတော့မှမေဆန်မောက်ရဲ့9ဂိုးစီသွင်းထားတယ်။ဆိုတော့အဲ့ထက်မှာတိုက်စစ်မှုအနေနဲ့မစ်ချီဘက်ရှွိုင်း9ဂိုးသွင်းတာကိုကြည့်ချင်းအပြင်ချယ်ဆီကအိဗရာဟမ်မဂိုးမသွင်းရင်သွင်းမဲ့လူမရှိဘူးဖြစ်နေတယ်။တီဂျာရာဟာ Chelsea တို့တိုက်စစ်မှုတယောက်တီဂျာပေါက်လိုနေတယ်လမ်ပတ်ကိုတိုင်းလည်းတိုက်စစ်မှုခေါ်ကျင်တယ်လို့ပြောထားတယ်အစောပိုင်းတော့ကဒီ Inter Milan ကနေ Brazil မှာအငှားသွားကစားနေတဲ့ Flamengo ရဲ့တိုက်စစ်မှု Gabriel Barbosa ကိုသဘောကျတယ်နောက် Timo Werner ကိုစောင့်ကြည့်တယ်လို့ပြောထားပေမယ့်အခုချိန်ထိဒူလောဒူလောပဲအခုကျွန်တော်တို့နောက်ဆုံးတက်ထားတဲ့သတင်းတစ်ပုဒ်မှာတော့ Edison Cavani ကို PSG ကနေ17လအငှားနဲ့ခေါ်မယ်ပေါ့လက်ရှိနေထားရ Cavani ဟာနောက်ဆုံး6လကိုရောက်လာတဲ့အချိန်မှာတကယ်လို့သူ့ကိုအငှားနဲ့ခေါ်မယ်ဆိုရင် PSG က Cavani ကိုအရင်ဆုံးသားစာချုပ်တက်တန်းတိုးရမယ်တိုးပြီးတော့မှ17လအငှားလွှတ်မှာဆိုတော့ကျွန်တော်ထင်တော့မဖြစ်နိုင်ဘူး Chelsea အနေနဲ့ Atletico ကို PSG တောင်းတာတန်း30လောက်တောင်းတာတော့ Chelsea အနေနဲ့တန်း20လောက်ပြစ်ပေးတယ်ဆိုရင်တော့ဖြစ်နိုင်တယ်တေချာတော့ Chelsea ကနံပါတ်1တိုက်စစ်မှုတယောက်ခေါ်ရမယ်စောပိုင်းတော့ကဒမ်ဘီလီကိုခေါ်ပေမဲ့နှစ်ကြိမ်တိုင်ငင်းခံရပြီးတယ်မဟုတ်အခုအတန်ပြောက်သွားတယ်ဗျနောက်တစ်ခုကလမ်ပတ်ဟာဘယ်နောက်ခံလူကိုသူမကြိုက်ဘူးဗျအလွန်ဆိုကစားရင်ပဲဖြစ်ဖြစ်အမဆင်ကစားရင်ပဲဖြစ်ဖြစ်သူတို့နှစ်ယောက်ကိုမကြိုက်ဘူးဗျအခုထားပါတော့အခုအလွန်ဆိုကတကယ်ရတဲ့အချိန်အမဆင်ကသူသုံးဝမကြိုက်ဘူးအာဆင်နယ်ပွဲမှာလည်းသူပထမပွဲမှာဒီတော်တော်ကိုစိုးစိုးဝါဖြစ်လို့သူ့ကိုလူစားလဲလိုက်တယ်နောက်အခုဒုတိယပွဲမှာလည်းအလွန်ဆိုကိုဒီအမဆင်ကိုသူသုံးပေမဲ့သူအလောက်ကြီးမကြိုက်ဘူးဒီဘက်နောက်ပိုင်းကြည့်လို့ရှိရင်အက်စကလေတာကိုဘယ်အဆုံဝင်ထားပြီးတော့ရစ်ဂျိမ်းကိုညတောင်မှာကစားပြီးထားတဲ့ပွဲတွေတော်တော်များများတွေ့ထားပြီးသားပါဒါကြောင့်ချယ်ဆီအနေနဲ့လမ်ဘတ်ကသူမကြိုက်တဲ့အလွန်ဆိုနဲ့ဘယ်လိုပြောမလဲအမဆင်နေရာမှာခံစစ်မှုနောက်ခံလူတယောက်လိုတယ်ဗျဆိုတော့ကျွန်တော်အမြင်ပြောတာချယ်ဆီအနေနဲ့တိုက်စစ်မှုတရားခံစစ်ဘယ်အဆုံလူတယောက်နှစ်ယောက်လောက်တော့တေချာပေါက်လိုတယ်ဗျကွင်းလယ်ကတော့ပြောစရာမရှိဘူးဒါဟာချယ်ဆီအတွက်ဒီနေ့စောင်းရသည်မှာမဖြစ်မနေလောက်ရမှာဘာကြောင့်လဲလက်ကျန်ပွဲစဉ်တို့ကြည့်ရင်ဗျလီဗာပူးကိုအဝေးကွင်းသွားခံရမယ်လက်စတာစီးတီးကိုလာမယ့်တစ်ဖက်မှာအဝေးကွင်းခံရမယ်အင်ကွင်းမှာမန်စီးတီးရောမန်ချက်စတာယူနိုက်တက်ရောထော်နန်ဟော့စပါတို့နဲ့လည်းခံရမယ်ဆိုတော့ဘိုင်မြူးနစ်တောင်ဘာရောမှဒါတော့မှဘိုင်မြူးနစ်နဲ့နှစ်ကြော့ချန်ပီယံလိဂ်ကြံသေးတယ်ဒီချက်တွေကိုကြည့်ရင်လမ်ပတ်ရဲ့အနေနဲ့ဒီနေ့ရသည်ချန်ပီယံလိဂ်ဝင်ခွင့်ရဖို့ချန်ပီယံလိဂ်ဝင်ခွင့်ညှော်လင့်ချက်ကိုလိုချင်တယ်ဆိုရင်လက်ရှိအင်ကွင်းရလက်ကိုဒီထက်ပိုကောင်းအောင်လုပ်ဖို့လိုတယ်ဗျအိမ်ကွင်းကဆူဆူဝါဖြစ်နေတဲ့အဝေးကွင်းမှာ9ပွဲအထိနိုင်ထားပါမယ်။အိမ်ကွင်းမှာ4ပွဲရှုံးထားတာပြီးတော့ပြီးခဲ့တဲ့ရာသီမိုရစီယိုဆာရီတရာသီလုံးမှာရှုံးပွဲထက်ကိုလမ်ပတ်ရဲ့အသင်က10ပွဲတောင်ရှုံးထားပြီးသားနော်။ဒါတောင်ပွဲစဉ်24ပဲရှိသေးတာပရီးမီးယားလိမှာ။ဒီချက်တွေကိုကြည့်ရင်ချယ်ဆီအနေနဲ့ဒီထက်ပို solid ဖြစ်ဖို့လိုသလိုလမ်ပတ်အနေနဲ့ခံစစ်ပိုင်းမှာလည်းရူဒီဂါရဲ့တီမိုနီရဲ့ဇူးမားရဲ့ခရစ်ချန်ဆန်ဒီ၄ယောက်ထဲကနေသူ့အနေနဲ့တေချာပေါက် first try 2ယောက်ကိုကျွေးရတော့မယ်တပွဲနဲ့တပွဲခံစစ်အတွင်းလူမြောက်ကမတူဘူးဗျတခါလေကြာရင်ရူဒီဂါနဲ့ခရစ်ချန်ဆင်တခါလေကြာရင်ရူဒီဂါနဲ့ဇူမာရူဒီဂါနဲ့တီမိုရီတီမိုရီနဲ့ဇူမာခရစ်ချန်ဆင်နဲ့ဇူမာဒီလိုပေါ့ဗျာဆိုတော့အခုတေချာတာတော့ရူဒီဂါသူ first try လို့သူရွေးထားတဲ့အခါမှာခရစ်ချန်ဆင်နဲ့သူနဲ့အတွဲမိပါမလားတကယ်လို့မမိရင်ရောသူ့အနေနဲ့နောက်ထပ်ဒီဇူမာနဲ့ရူဒီဂါနဲ့အထက်ကဒီ root zuma နဲ့ဒီဘယ်လိုပြောမလဲ timori နဲ့အတွဲတဲကနေတယောက်ယောက်ကိုပြန်ရွေးမလားပေါ့ဒါကတစ်ချက်နောက်တစ်ခုကနည်းနည်းစဉ်းစားစရာဟာ chelsea ကိုသမားကပ်ပါရဲ့ performance ပေါ့ဘယ်လာတွင်သွင်းသွားတဲ့ goal ဆိုရင်ဟုတ်တယ် goal ကတော့ဒီ white bee ကန်သွားတာဆိုပြောစရာတော့မရှိဘူးဆိုပေမဲ့တခါလေကြာရင်သူ့ရဲ့ဆုံးဖြတ်ချက်တွေကိုကျွန်တော်မကြိုက်ဘူးဗျထွက်သိမ်းထွက်ထိုက်တဲ့အလုံးနေကြာရင်မထွက်ဘူးထွက်မလို့လို့ထွက်မထွက်လို့လို့လုပ်တဲ့အခါမှာမပေးသင့်တဲ့ goal တွေဒီနေ့ရဒီမှာပေးရတယ်ဆိုတော့ chelsea ရဲ့ goal သမားကကမ္ဘာ record ကြီးနဲ့ခေါ်ထားပေမဲ့ဂိုးသမားပိုင်းလည်းတော်တော်လေးအားနဲ့နေတယ်ဒီချက်ကချယ်ဆီအတွက်ဆိုးဆိုးဝါးဝါးဖြစ်သွားနိုင်တယ်ဗျ။ဘာကြောင့်လဲလက်ရှိမှာတော့ဂိုးသမားရဲ့ performance အဆိုးဝါးဆုံးမဟုတ်ဘူးဆိုပေမဲ့လက်ရှိဂိုးသမားရဲ့ left swing ကလည်းမတည်ငြိမ်ဘူးဗျ။အရင်တုန်းကဖက်တချက်တို့ကော့တွာတို့ဆိုချယ်ဆီဂိုးပိုင်းမှာစိတ်ချရဗျာလှက်ကြည့်ကြအောင်မလို့ဒါပေမဲ့ဒီဂိုးသမားဟာ suspect ဖြစ်လာပြီဗျ။ဆိုတော့ Chelsea အနေနဲ့ဒီတက်ပို solid ဖြစ်ဖို့လိုလာတယ်။ခံစစ်ပိုင်းကိုတခြားစနစ်ကျတိဆောက်ရမယ်။တိုက်စစ်မှုတယောက်ဝယ်ရမယ်။ခံစစ်လူတယောက်ဝယ်ပြီးတော့
လိုအပ်ရင်ဂိုးသမားတယောက်ဂိုးသမားကတော့ထားပါတော့သူတို့ထပ်ပြီး investment မလုပ်လောက်ဘူးထင်တော့ခန်းစင်မူတယောက်ဘဲဆွန်လူတယောက်နဲ့ဒီတိုက်စင်မူတယောက်တော့ချဲစီနေမဖြစ်မနေအားဖြည့်မှရမယ်ဒါမှမဟုတ်ရင်တော့ချဲစီနေနဲ့လမ်းပတ်နဲ့ချဲစီတွဲဒီနေ့ရသည် Champions League ဝင်ခွင့်ကတော့သူတို့အတွက်ဆုံးရှုံးသွားနိုင်တဲ့အနေထားလို့တော့မြင်နေဒါကတော့တော်ချဲစီအသင်းနဲ့လမ်းပတ်ရဲ့အပေါ်အာဆင်နဲ့ပွဲအပြီးမှာကျွန်တော်မြင်တဲ့အမြင်ပါဆိုတော့ကျွန်တော်ရဲ့အစီအစဉ်ကိုကြည့်ရှုကြတဲ့ဘလုံးချစ်ပြည်သူတွေကိုကျေးဇူးတင်ကြောင်းပြောရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ